တရက်ပန်းပွင့်နေအများကြီးပွင့်ပြီးတော့အသီးတွေကမတင်ဘူးဘာကြောင့်လဲဒါမေးများတယ်တရက်သမားတော်တော်များများဒီကိစ္စကိုမေးကြတယ်တရက်ပန်းပွင့်နေအများကြီးပွင့်နေဘယ်လောက်ထိပွင့်လဲဆိုရင်တရက်ပန်းတစ်ခိုင်ကိုအပွင့်ပေါင်း9000ထိပွင့်တယ်အနည်းဆုံးပေါ့နော်5000 6000 9000အဲ့လိုပွင့်တယ်ပန်းအပွင့်ကြီးအတွက်နဲ့ဆိုအများကြီးပဲပွင့်တယ်အဲ့ပန်းပွင့်သလောက်အသီးကဘာဖြစ်လို့50လုံးပဲတင်တာလဲစိတ်တစ်လုံးဆိုတစ်လုံးနှလုံးပဲတင်တယ်အများဆုံးတင်3လုံးပဲတစ်လုံးစိတ်တစ်လုံးဆိုတဲ့နာမည်စိတ်တစ်လုံးကတော့တစ်လုံးပဲတင်တယ်ဒါဘာကြောင့်လဲဆိုတော့သူ့ရဲ့ဗီဇရှိမယ်နောက်ပိုးမယောဂရှိမယ်နောက်ပိုးမယောဂဖြစ်စည်းတာတွေအကြောင်းလည်းဖြစ်နိုင်တယ်အာဟာရအကြောင်းလည်းဖြစ်နိုင်တယ်ဒါလူပေါ်လည်းမူတည်တယ်ပေါ့နော်အဲ့တော့ဒီတစ်လုံးနှလုံးကိုမတင်တဲ့ကိစ္စအများကြီးအခုကကြုံတွေ့နေရတယ်။ဒါတွေကြောင့်ပန်းပွင့်နေရအများကြီးတပင်လုံးအားလုံးလို့ပွင့်နေဒါပေမဲ့တကယ်အသီးတင်တော့အသီးက10ကနန်းရာကနန်းပဲရှိတယ်။ဒါမျိုးတွေလည်းအများကြီးကြုံနေရတယ်ပေါ့နော်။ပန်းပွင့်တာနဲ့ပတ်သက်ပြီးတော့အချို့ကဂရုစိုက်တဲ့သူလည်းရှိတယ်။ဂရုစိုက်မှုမရှိတဲ့သူလည်းရှိတယ်။ဒါတော့ဂရုစိုက်တဲ့သူနဲ့မစိုက်တဲ့သူတော်တော်ကွာသွားတာ။အဲ့ဒါအရင်ကွာတယ်။တီးပြီးတဲ့နောက်ပိုင်းမှာအပင်ကိုပြင်ဖို့လိုတယ်။အစာကျွေးရမယ်။ထပ်ကိုင်းညက်ကိုင်းတွေဖြတ်တောက်ရမယ်။ရေပုံမှန်ပေးရမယ်။အစာအဝိုး3ကြိမ်အနည်းဆုံးကျွေးရမယ်။မျိုးပေါ့နော်။အများကြီးပဲတရက်မှာလှုပ်ဆောင်ရမှာရှိတယ်။ဒါတွေကိုအသေးစိတ်ဆောင်ရွက်ခဲ့မယ်ဆိုရင်တီးပါတယ်။တီးဖို့တီးတယ်။ဒီတိုင်းတီးအောင်လုပ်လို့ရတယ်။တော်တော်များများဒါကိုမလုပ်ကြဘူး